ดีมานะคะมองมาเนี่ยเอาชีไอ้อะไรบ้างพ่อแม่เราเปรียบเทียบนะคะมองมาเนี่ยเอาชีสัวกูว่าไม่ยงเย่ยงเย่พี่เนี่ยบ้างอะไรไม่รู้สิเลยนะกูแต่ใครเนี่ยเชียร์เราเลยตาวินอยู่ว่าอะไรตาวินจีเลยพี่อาเต๋อเลยสุดเลยลูกกาเลยตาวินจีจะเชียร์เราไอ้อินเดียเราด้วยยี่มูชูกูว่าประธานยูนิจ้าสัวประธานนี่ยูบีด้วยกูว่าไอ้แม่ตาวินดับบ่กะลิลิเนี่ยกะลิลิเนี่ยก็โหทีเขาอ่ะอุสมงเลยนะซีวายเลยบ่ซีวายเลยเนี่ยแต่ข้ามันไม่มีบุตรกะลิลิเนี่ยว่าชินนี่กูเนี่ยอยู่เลยบ่เนี่ยก็อะโลแล้วอุกกะลิฉี่ไปแล้วมานะคะนักยงพยาแต่ไปบ่เนาะสมมุติ3เหยิงเปียวมาเปี่ยวกว่าตรุอ่ะเลยโหบ่รู้เปียวแล้วซออะเส้นไม่ปี้อ่ะตะคู่ๆฉี่ไปซุรุเนี่ยละမျိုးบ่เนาะไอ้แม่ลาไปแล้วกูกูอ่ะเลยดาแม่ไม่ติอยู่อ้าวอะแม่ตะแม่ไปท่าไล่ดอกบ่เนาะกูอ่ะเลยอะแม่ตะแม่ท่าญาไรกูอ่ะพยาชิโกได้จังพยาชิโกได้ขาจังไอ้อายงก็ลาป่ะอ่ะละမျိုးดีนักาดีอมี้อ่ะนี่ซะไปแล้วมาอะเส้นไม่ปี้อูซุราวบ่เนาะโจไปแล้วมาไอ้แม่ก็นี่ลาเปียวมิงลาวามิงลาวาด่ารอโมบิคนะชองจีวะตะมะเลียงจองไลบาหอดิมาเราซินชุนดาประธานเซ็ดชีโลบ่เนาะซินชุนเนปัดตะเตประธานเซ็ดชีเจลูดิอาลองสู่บิโดมาโมบิคนะชองเตนีน้องตันละบ่มะปีเลบามาเสียเลยมะล่ะอะดิญาลิมาดาตะกูตะกะบลูจองเตเปกวาอ้าวบลูပြောมั้ยဆိုတော့အရင်တော့ဖုံဖုံဒီဖုံဖုံနဲ့ဆိုလို့ရှိရင်ဆရာလေးနဲ့ခင်တာပြောမှာဆိုလို့ရှိရင်တော့ပထမဆက်တွေပဲပေါ့เนาะဖုံဖုံနဲ့ခင်တာပို့ခင်တာအမေခင်တာဒါပေမဲ့ဖုံဖုံကတော့ကျောင်းလာတိုင်းကိုကနောက်မှာပဲကိုမနေကိုတယောက်ထဲထိုင်နေထိုင်နေတက်လာနေအောင်ဖုံဖုံကလှမ်းပြီးတော့မလက်ညှိုးထိုးပြီးမှဟိုပါပေါ့တက္ကမလေးပေါ့เนาะဖះတဲ့ပြီးပါတဲ့ကို့တောင်းပြီးတာအဲ့လိုမျိုးအဲ့ကို့တောင်းဝင်ပြီးတဲ့ချိန်တော့ကိုကဖះတဲ့ကျင်တာတော့ဆယ်နှစ်ထဲကတဲ့ကျင်တာအဲ့လိုမျိုးစိတ်ကူးရှိတယ်တပည့်တော်ပစ္စံမမရှိတာလို့အခုလောလောဆယ်ကိုဗစ်ကာလနဲ့ဆိုအလုပ်ကလည်းနားထားရတယ်လေလို့လိုက်တယ်လည်းမလွင့်ရဘူးလို့အဲ့လိုပြောချင်တာအဲ့ဖုံဖုံကလေမဟုတ်ဘူးတဲ့တကမားတဲ့ဒီကျောင်းဝင်းတဲ့ဘောနော်ငကယုံဖျားတဲ့ခြင်းတဲ့လူကရှိတယ်တဲ့ဒါပေမဲ့ဖုံဖုံကပထမဆက်ရှိတဲ့လူရောက်လာလိမ့်မယ်ဆိုပြီးတော့မှာဘောနော်အဲ့ဟိုလာတဲ့ခြင်းတဲ့လူဘောတူးတဲ့တဲ့ခြင်းတဲ့လူကိုတဲ့ပြောထားတယ်တဲ့အဲ့အားတဲ့တကမားလေးတဲ့တယ်မယ်လို့ပဲဂရိပေးလိုက်တဲ့ပထမဆက်တွေရောက်လာလိမ့်မယ်တဲ့တကယ်လည်းရောက်လာရန်အောက်ဖို့ကောင်းတော့ဘောနော်ဟောအခုအိုက်ကြည့်လာနော်ပြီးရင်ပြပြမယ်ဒါတော့အခုတင်နေတော့မှာတော့ဟိုတန်းလိုက်ရွေးရှိတယ်မပြီးတယ်အခုတကြံတော့တင်ကိုပြန်ပြီးမှရက်ထားတာပေါ့နော်အချောတက်ဖို့တွေလိုပါလေဒီထဲမှာဆေးတုပ်ဖို့တွေလည်းလိုလေကြွေပြားကပ်ဖို့တွေလည်းလိုလေဒီဟာတွေကအကုန်နောက်တော့မှဖျားပေါ်မှာဘုံဒီဟာကြာကြပလင်ပေါ့ကြာပလင်လည်းလိုလေလုပ်ဖို့အတွက်အဲ့ဟာတွေကအခုတကြံပြီးမှပေါ့တကြံအတွင်းကိုနှားထားတာဟိုကရေစက်ချတာတော့ဘာလို့ကကြတော့ဆယ်လပိုင်းမှဆယ်လပိုင်းမှကထိန်နဲ့အတူတူပေါ့ဒီတိမ်နေရောတဲ့အတွက်ကောဓမာယုံအတွက်ကောအကုန်လုံးပေါင်းပြီးတော့မှရေဆက်တူတူချမှာပေါ့ဖះလည်းမော်ရရပြီပေါ့နော်အခုအခုမှစပြီးတော့မှပြေးချဟောနည်းနည်းနည်းစီလုံရကွာ2020 January ကနေစတဲ့တာ January ဒီပေါ့နိုင်ငံရေးမဖြစ်ခင်တပတ်လောက်အလိုကနေစပြီးတော့မှအဲ့ကနေစတဲ့တာအမပထမအားလုံးပေါင်းကို60 90မှန်းတော့နော်အခုဆိုလို့ရှိရင်မဒါ90ကျော်60မိသားဖြစ်နေဘာမှတော့ဒီလောက်ပဲပြီးသေးတာဖះလည်းမပါသေးဘူးပေါ့နော်အခုကတည့်ရတိုင်းပဲလေဘီလာမြည်စည်းတွေလည်းတက်အုပ်စည်းတွေလည်းအကုန်တက်သွားပြီအကုန်ထောက်ဝက်ကြီးတွေတက်တက်သွားတဲ့ချိန်ကတော့ဟိုမှန်းလို့မရတော့ဖြစ်သွားပထမမှန်းလာတာတမျိုးအခုဆိုလို့ရှိရင်ဒါထက်ကုန်မှာပဲဖះဆင်းလူတော်အတွက်လိုရည်တယ်ပြီးတော့ဒီပေါ့ကြောက်ပြားဆိုလို့ရှိရင်လည်းကြောက်ပြားတွေအများကြီးပေါ့နော်ခင်းရမယ်နောက်တော့ဘေးနာဒီဘောင်တွေပါကြီးလောက်ရအောင်ပဲပေါ့နော်ဒါအကျန်းတွေပဲရှိသေးတယ်အခုအဲ့လိုဆိုတော့ဒါပလင်တွေပါကြီးအကုန်လုံးလည်းလောက်ရအောင်ပဲလိုအပ်ပါသေးတယ်ရတယ်ကောကျိုးစားရအောင်ပဲဟုတ်တမတိနေအောင်တောင်းတွင်နိုင်တောင်းတွင်နိုင်ဖြာဖို့ွယ်တော်မူသောတိထားဖို့ွယ်တော်မူသောဘုရားငကယုံဘုရားအတွက်ရင်ပြန်အတွက်ဘဝကမ္ဘာတို့ဘဝကမ္ဘာတို့ဘဝကုန်ကုန်နိဗ္ဗာန်ရည်မှန်ဘာဤလူတန်းပါဤအရှင်ဘုရားဓမ္မအလင်းရောင်ကျောင်းတိုင်းမှာငကယုံဘုရားတဲ့တော့ဆရာလေးရာဟိုဖះရဲ့ရင်ပြင်မှာကြွေပြားခင်းဖို့ဆရာလေးကလှူအလုံးဝေး3သိန်းမှာအတိုင်းမသိဝမ်းသာတယ်ပေါ့နော်ပီတိလည်းဖြစ်မိတယ်သာသနာအတွက်လောက်ရတယ်ဆိုတော့နော်သတင်း3တဲ့နေရာပေါ့မကပလာဝိရာကလဲကူကចောင်းလိုက်မှလည်းဆရာလေးရေစင်အတွက်3သိန်းလှူခဲ့တယ်နောက်ကြံတွင်းမှလည်းတီလာရှင်ရ
ยกีดีด้วยงาตองอุซินยะฮันด้วยป่ะเนาะงาตองอุลุมีปาวินแค่เลยป่ะดีมากนะคะมองมาเนี่ยเอาชีเออลีบ่เนาะพ่อหมอเราเปียๆนะคะมองมาเนี่ยเอาชีเลยสัวกูอ่ะไม่ยုံเยยုံเยဖြစ်เนี่ยบ่เนาะอะไรမျိုးซอเลยเนาะกูเตะไกในเฉยเนี่ยก็เลยตาวินอยู่อ่ะตาวินจี้เลยพยาเตะเลยสรุปแล้วก็เลยตาวินจี้แต่เฉยเนี่ยเอออิงเปียนเอาတော့ยีมุชูปะกูปะทันยုတ်နေจ้ะสัวปะทันนี่ยုတ်ပြီးတော့กูอ่ะไอ้แม่ตองไล่ตาบ่ตะเกเรโลดีนะเกยုံพยาโอ้บ่เนาะซินชูเนี่ยปะไตมาปะทันเสร็จดิเตะมาดีบ่เนาะดีจ้องเว้นเนี่ยมาเตะอ่ะมั้ยสรุปโลရှင်เตะอ่ะมั้ยเตะจ้ะเออสรุปโลရှင်บ่เนาะดีนะคะมองมา2รอบဒီเจ้าဝင်းเนี่ยมาตะเกเรရှိတယ်ဆိုလို့ရှင်လဲအမောက်လိုင်းမှာအိမ်မက်ပေးပါဘောเนาะအဲ့လိုမျိုးပြောလိုက်တာအဲ့လိုမျိုးဆုတောင်းလိုက်တာဗောအိမ်မက်ပေးပါဆိုတော့အဲဒီဖုံးဖုံးပါတယ်အိမ်မက်ထဲမှာဒီဖုံးဖုံးပါမနဲ့မိုးလင်းကနေပြီးရင်နှကားမောင်မနှစ်ယောက်လားဘာလဲတော့မသိဘူးကလေးလေးနှစ်ယောက်ကဟိုဒီခေါင်းကဥစမုတ်လေးနဲ့ဇေယျဝိုင်းလေးဗောဇေယျဝိုင်းလေးနဲ့တခါမှမမြင်ဘူးတဲ့ကလေးလေးနှစ်ယောက်ဟိုဟာ၈နှစ်၉နှစ်အရွယ်လေးဗောနှစ်ယောက်ကအဲ့လိုလက်အုပ်ကလေးချီပြီးတော့မှနှကယုံဖျားတဲ့ပေးပါเนาะဆိုမှ၃ချိန်ပြောပြီးမှပျောက်သွားဒီဖုံးဖုံးလည်းပါအဲကလေးနှစ်ယောက်လည်းပါပြီးနောက်မှလာထိုင်ပြီးတော့မှာပေါ့နော်လက်အုပ်လေးချီမှာအဲ့လိုမျိုးလာပြောတာနှစ်ရက်နှစ်လ2020မှာပနက်စပြီးတော့မှာရိုက်တာပေါ့ပနက်စရိုက်တယ်ရိုက်ပြီးတော့မှာစတဲ့ကိုလောက်တာဟုတ်တဖြည်းနဲ့နည်းချင်းစီပေါ့နော်ရှိတဲ့ပတ်စံလေးနဲ့လေနည်းချင်းစီအဲ့လိုမျိုးပထမဆက်တည်းကလည်းအများကြီးပဲတခါမှမဟုတ်လေကိုကချင်ပြည်နယ်ဘက်ကတွေရောဟိုးအများကြီးပဲဘယ်ဘက်ကတွေမှမသိအများကြီးပဲဟိုလန်လန်ပြီးတော့မှာနော်ဟိုမိမိကလည်းရှယ်ပေးလိုက်တဲ့ချင်တော့လေမိမိစီကနေလေဝင်ဝင်လာကြတယ်အဲ့လိုမျိုးနောက်တော့ messenger နေလေလာပို့ကြတာပေါ့နော်အဲ့လိုမျိုးလန်ပြီးတော့ပတ်စံလွှဲခြင်းလို့ပါပေါ့နော်အဲ့လိုမျိုးရောက်ရောက်လာတာပထမဆက်တည်းကိုလည်းအံ့ဩတာအဲ့လိုထိုင်းရရရောနောက်တော့အဲ့လိုမျိုးနိုင်ငံတွေကတော်တော်စုံတယ်ပထမဆက်တည်းရောက်လာပေါ့ဆရာလေးကကြွေပြားကတ်တာလေဒီဖယားမှာကြွေပြားခင်းဖို့အတွက်ဒီကြွေပြားကတ်ဖို့အတွက်ဒီဆရာလေးကတာဝန်ယူထားတယ်ပေါ့ကိုသမီးအတွက်လည်းကိုပီတိဖြစ်မိတယ်ဝမ်းသာတယ်ဆရာလေးတို့လည်းအကုန်လုံးပထမဆက်ရှိလို့ဒီလိုမျိုးလာပြီးတော့တဲခွင့်ရတာပေါ့နော်ဒရိုက်တာမောင်ကြီးပေါ့နော်ဒရိုက်တာမောင်ကြီးဆရာပေါ့နော်ဆရာကလည်းအဲလမ်းပြီးတော့မှဒီလိုတဲရတဲ့အကြောင်းရင်းကဘလို့ဘာကြောင့်တဲရတာလဲသမီးဘူးဆိုမှဗီဒီယိုကိုကြီးခေါ်လာမက်ဆေ့ချာနဲ့ဆရာနဲ့တခါမှတော့စကားမပြောဘူးအဲဆရာကလည်းပြောပြသမီးလှုပ်ပေးလိုက်သူတို့ပထမဆက်ရှိတဲ့လူတွေကိုသူတို့လှုပ်ပေးလိုက်မယ်ပေါ့နော်သူကလည်းသူတို့ပထမဆက်ရှိတဲ့လူတွေရအောင်လှုပ်လာပေးတယ်ပေါ့နော်အဲ့လိုမျိုးလေးပေါ့ဆရာတို့လည်းအကြံဉာဏ်ပေးတော့ပါနော်ဟုတ်ကဲ့ဒီတိုင်းနေရတော့ဟောပေါ့ဖမုံနဲ့တိုင်မင်တော့ပေါ့ဖမုံနဲ့တိုင်မင်နေနောက်တစ်ခုကအဲ့လိုမျိုးသူတို့ကလေဟိုဘယ်လိုပြောမလဲဆိုတော့အဆင်မပြေတာတစ်ခုခုရှိပြီဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်အိမ်မက်လာပေးတယ်ကိုကိုကလေဒါမဲ့မသိဘူးအဲ့ဒါကိုအမတ်တမဲ့ပဲထားလိုက်တော့ပါနော်ကိုကလေအမတ်တမဲ့ထားညတိုင်းကိုကဖျားရှက်ကိုတဲ့ကျင်ဖျားရှက်ကိုတဲ့ခါကျရင်အဲ့အာယုံကလာပြတယ်အဲ့လိုမျိုးဒီငကားဒီအမိကနေစပြီးတော့မှအဆင်မပြေဘူးဆိုတာကိုပေါ့နော်ကြိုပြီးတော့မှအိမ်မက်ကနေလာပြောတယ်အဲ့လိုပြောတော့ကိုအမတ်တမဲ့နေလိုက်တာနေလိုက်တဲ့ချိန်တော့တကယ်ကိုလာကြည့်တဲ့အချိန်မှာအဆင်မပြေဘူးဖြစ်နေဒီဟာလေးဆိုလို့ရှိရင်နည်းနည်းစောင်းတော့ပေါ့နော်ငကားစောင်းနေတဲ့ပုံစံဒီအဲ့ဒါလေးနည်းနည်းမြေကြီးကျွန်သွားတော့လေစောင်းနေတာအဲ့ဒါလေးကအစအဲ့လိုမျိုးတွေပေါ့ငကယုံဖျားတည်ရတဲ့အကျိုးကျေးဇူးပါတဲ့မိုးတဲထန်ကြွားတဲ့ပေါ့နော်ရေရှန်လာတွေပေါ့နော်အဲ့ဘေးကနေမကင်းလွတ်တယ်တဲ့ပြီးတော့လေမုန်တိုင်းဘေးကနေလည်းကင်းလွတ်တယ်တဲ့နောက်တော့ငွေအစရှိတယ်ပေါ့နော်အစိတ်တွေပြင်းပြင်းကြိုက်တာတွေပေါ့နော်အဲ့အတိုင်းလည်းအဲ့ဘေးကနေလည်းလွတ်ကင်းနေတဲ့ပြီးတော့ငကားတို့ရဲ့အကူအညီစောက်ချောက်ခြင်းတွေကိုလည်းခံရတယ်တဲ့ပြီးတော့တမထစကန်ထားမြောက်ခြင်းတွေလည်းပေါ့နော်ရတယ်ပေါ့ဘာနေကုန်ဖျားတဲ့အတွက်မကောင်းကြံတာကိုယ်ကိုမကောင်းကြံလို့ရှိရင်လည်းပေါ့နော်အဲ့လိုမျိုးတွေမကောင်းကြံမခံလို့မရဘူးပေါ့နော်အဲ့လိုမျိုးကိုယ်ကိုမကောင်းကြံလို့မရဘူးအောက်လန်းနေတဲ့စီစဉ်လို့မရဘူးပေါ့နော်အဲ့လိုမျိုးရှိတယ်တဲ့ပြီးတော့လော့ကီစနေဂျိုဆိုတဲ့ဂျုံညံ့တွေကိုလည်းကင်းလို့စေတယ်တဲ့အဲအကျိုးကျေးဇူးတွေရတာပေါ့ခုနှစ်မျိုးပေါ့ဟုတ်ကြောက်ဘူးပလင်ပေါ့အဲ့အားလေးကြံတယ်ပြီးရင်ဒီကြွေပြားကပ်ဖို့တွေကြံတယ်ဒါဆိုအကျန်းတဲ့ပဲရှိသေးတယ်နောက်တော့အမဒီဘက်ဘေးနားမှာဟိုပေါ့ပန်းတွေပါစိုက်အောင်ပါပန်းတွေပါစိုက်ဖို့အတွက်ဟိုဒီပေါ့နော်ပန်းကန်လေးပေါ့နော်အဲ့လိုမျိုးအုတ်ပေါင်းလေးနဲ့အဲ့လိုမျိုးလေးလုံးပါနော်တော့ဟိုလက်ရန်လေးတွေပေါ့လက်ရန်လေးတွေလည်းထည့်အောင်မယ်ပြီးလို့ရှိရင်ဒီမှာကြွေပြားတွေအကုန်လုံးအဖြူတွေယူရအကုန်ကတ်မှာနော်တော့ဒီအုတ်ကန်ထဲမှာလည်းတေချာလောက်ရအောင်မယ်အဲ့ဒါရည်ထည့်ဖို့တွေပေါ့နော်ဟုတ်ဖះဆင်းတူတော့လည်းဝယ်ရအောင်ပါဗောနော်အဲ့ဒါလေးအခုအလုံးလုံးနဲ့ပတ်စံစုနေအခုဖရန်ဆက်တွေကလည်းသူကလူယောက်လာတာဗောနော်အဲ့လိုမျိုးတွေဟုတ်အရင်တော့ဖះတွေပါတည့်ဘူးလားမတည့်ဘူးဖျားဆင်းလို့တော့လေမိုးရတယ်တော့ဗောနော်အာဒီမန္တလေးမှာဆင်းဝယ်ပို့တော့အမဆုံးဖြတ်ထားတယ်တေချာစိတ်တိုင်းကြရွေးပြီးတော့မှဝယ်မယ်ဗောနော်အခုဒါဆယ်လပိုင်းမတိုင်ဘူးအမတို့ဝယ်ဖို့အစီအစဉ်တော့ရှိတယ်မတိငွေကအမဟိုက17သိန်းခဲတာဗောဟုတ်17သ
ัตตเดียนี่สาวอยู่ตรงมาวันนั้นสัตตมีเงี้ยงกว่าอะไรอย่างสัตตเดียนี่สาวอยู่ตรงมามาดีเลยด่ามาดีมาแต่พี่วินเนี่ยคุณลูกชินีปนอปทันสัตย์อันนี้เนี่ยยายกันอยู่ตรงมาลงในงานยาเดียวอากงน้องโบลาเพราะพี่วินเนี่ยอ๋อที่พี่ยามาป่าวันเนี่ยคู่ตัวเช่นอาลงสิฉันอาจารย์กูอีเจ้ามาจีเนี่ยพี่สมบัติลูกนั่งลงสิวันเลยอีเจ้าเนี่ยอันเดียกัดเองพี่กัดเองกินวิจาบาดีลูกยาลิสุดามาอ๋อไอ้ฟิบมาติดหน้าเลยบ่เนาะมีนั่นติดหน้าไปเลยเทียมไอ้พงนั่นไปเลยเนาะกีบีบ่เนาะกีบีเลยสิเนี่ยวิมานีเลยสิเนาะอ๋อมาฟิบมาติดหน้าไปบ่ได้ห่อซินซีช่องฟิบอกาวนี่สะตวยลูกได้ยะบ่ได้ห่อพงนั่นบันเนี่ยสะตวยแม้ส่วน0948 1448ก็สะตวยไปลูกยะบ่ได้